ဒါကတော့ Irish Whiskey ချက်နီပါသူကတော့၃ကပေါင်းခံပါတယ် Welsh လို့ခေါ်တဲ့ကစော်ရည်ကိုပေါင်းအိုးရည်ထည့်ပါတယ်ပြီးတော့မီးပေးပါတယ်အယ်ကိုဟောက 98.3 centigrade မှာစားစုတဲ့အတွက်အယ်ကိုဟောငွေတွေက Swan Neck ငန်းလေပင်လို့ခေါ်တဲ့ကြီးပိုက်ကနေစင်condenser လို့ခေါ်တဲ့အေးကံပိုင်လန်ကိုဖြတ်တန်းတဲ့ခါကျတော့အငွေ့ရည်ပြန်ဖွဲ့ပြီးတော့ alcohol အရည်တွေကြာဆင်းလာပါတယ် Scotch whiskey ကတော့ double distillate နှစ်ခါပဲပေါင်းခံတဲ့အတွက်ဒီအဆင့်အနေစရည်လို့ပြောရပါမယ်ပထမအဦးဆုံးထွက်လာတဲ့အရက်တွေကမက်သနောနဲ့တခြား toxic အဆိပ်ငွေတွေတခြားအနှံ့ဆိုးတွေကျလာတာဖြစ်တဲ့အတွက်မသုံးမဲနဲ့ဥယျာဉ်ကိုဖယ်ထားပါတယ်။သတ်မှတ်ထားတဲ့အချိုးအတိုင်းဖယ်ပြီးတော့မှ heart လို့ခေါ်တဲ့အလဲရည်ကိုစတင်ခံယူပါတယ်။နောက်ဆုံးအိုးရဲ့ပင်ခတ်ကျန်တဲ့နှောင်းရည်လို့ခေါ်တဲ့အရည်ကြတော့ခြင်တဲ့အရည်အရသာရှိတဲ့အတွက်မယူဘဲနဲ့သူ့ကိုလည်းဥယျာဉ်နဲ့ရောပြီးပြောင်းပေါင်းပြီးတော့ဖယ်ထားပါတယ်။အဲ့ဒီအလေရည်ကိုတတိယပေါင်အိုးတွေကိုပို့ပြီးတော့ဒုတိယပေါင်အိုးချက်တဲ့ပုံစံတိုင်းပဲဥယျာဉ်နဲ့နှောင်းရည်ကိုပြန်ဖယ်ထုတ်ပါတယ်အလေရည်ကိုပဲယူပြီးတော့အနှစ်ချိုးတယ်ပေါ့နော်တက်သားစီထဲမှာနှစ်ချိုးကြပါတယ်ဒါတော့ Irish Whiskey ချက်ပုံချက်နေပါ